ဒီနေ့ဘုရားရှင်သည်ပရိမာဏခံဝမ်းမြဝင်လင်းတော်သစ္စာတည်တော်မူ၍ပထမတတ္တဟာဖြစ်တဲ့ပင်လင်္ကတတ္တဝေဤတော်တဲ့ပရသမဘဝင်စားနေတဲ့ပုံတရာနမိတ်ကိုမှတ်မြော်စားပြီးတော့အာယုံယူထားကြ။ Bhaudhato bhagavān bhodhā yādhāman te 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 Bhaudhā nirodhā plātama bhadhā dhamma te te kātā dhammantam bhodhātā dhammantam bhodhātā dhokātamodhya nirodhāne mekhattabhya te te sāgu Sayyamakutiyam bhūnyāntam yapshin thotuyetimidhāmbhūdhāpāvithātā ဣရောဓပလသမဘဓမ္မတေသကန္တနိရောဓပလသမဘဝင်စားတော်မူခဲ့ပါသောမြတ်စွာဘုရားနိရောဓပရပလသမဘတသဣရောဓပလသမဘဒုက္ခတေဆုံးဖြစ်တဲ့နိဗ္ဗာန်ကိုဟောခြင်းမရှိနာခြင်းမရှိသည်ခြင်းတေချုပ်ငြိယုတ်သိမ့်တဲ့အကုသို့ကံတရားတွေစိတ်သုံးပြီးတော့နိရောဓနိဗ္ဗာန်တတ်ကို မျက်မှောက်ပြုတော်မူသောမြတ်စွာဘုရားဒေရှင်တော်မြတ်ဖရာအမယမကံဖရာတပည့်တော်တို့သည်မယမကံဖရာရှင်ကိန်းတော်မူသောအရိယာမေညာကိုလိုလားကြကုန်သောဖရာတပည့်တော်တို့သည်မယမကံဖရာစာကြည့်တော်ရိယာသူတော်ကောင်းတို့တဏ္ဍဝေ သောတ္တပတ္တိမေညာဘုံညာသကရာဂမိမေညာဘုံညာအစရှိသောမေညာဘုံညာမျက်နှာမှန်ကိုလိုလားကြကုန်သောသာတော်သမီးတော်ဖရာတော်တို့သည်နမောဗုဒ္ဓဂုံတော်အောင်မြင်မျောရွေယုတိမြတ်တို့မညွတ်ကြိုးရွေရှိခိုးခြင်းသည်အတုဘဝတုစင်တဲ့မသွေးဖြစ်ပါစေတည်းမြတ်စွာဘုရားဖေယာ ဒီနေ့ဒုရဝဟာရကောဇာတက္ကရေ1354ခုတာသနာတော်တက္ကရေ2056ခုတဘုဒ္ဒလာပြည့်ကျော်9ရက်နေ့လေးရက်3လ2053ခုကလင်းလာနေ့ဘုရင်တို့မန္တလေးမြို့ရှိခြင်းမင်းဖေယာ ဉာဏ်ဓမ္မယုံအတွင်းနဲ့ဆင်ခြင်းမအတော်နိဗ္ဗာန်ဝင်လံဆေရတ္တာအလုပ်ပေးခြင်းတည်းတရားစခန်းဤဒီနေ့ပဲနေ့ရက်မြောက်ပါလိဆီရင်မြောက်နေ့နနပိုင်းစပြီးတော့ဒီနေ့တနေ့တာရဲ့ဓမ္မဒါနဓမ္မအလုအမတဒါနကုသိုလ်ပိုင်ရှင်များဖြစ်ကြသောယံတကားယံမများဖြစ်ကြတဲ့ဟုတ်ခင်မဝံတော်လိုင်းလိုင်းမြင့်မိသားစု ကြည်သုံးစက်တဲ့သကဝါယောမင်းကြီးထဆေချုံနဲ့ဝိမေသာတော်ခင်မမချမ်းပါမပွဲယောပြီးတော့အေးချွေဆန်းအေးဘုရားမေသာစုနဲ့ဓမ္မဝန်ဆောင်ခွဲတို့အောင်စီပြီးတော့ကုသိုလ်ကောင်းမှုတွေရာယူတော်နေသည်ဘုရားရှင်လိုတော်ကြဘုရားကြီးကအမတန်တေဘိခဝေပါဝေထ အမတ္တအလုတ်တွေလှုပ်ကြမတည်တဲ့ဆီးကိုတိုက်ကြွကြမတည်တဲ့ဆီးကိုလှုပ်ကြဖရာကအမတ္တအလုတ်လှုပ်ကြဖို့အမတ္တအလုတ်တွေလှုပ်ကြဖို့ဒါကြောင့်အမတ္တန်တိဘိခဝေဘာဝေတဘဝိတဘုလိကတမဗရာမဏိတံသာအမတောကတအမတောမတပရိယောသနာလို့ဆိုတယ်ညာတို့ မောမနာမတိစီတတ်တဲ့လူတိလို့အိုခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတို့ရဲ့အဆုံးကိုရာစီနိုင်ရောက်စီနိုင်မျက်မှောက်ပြုစီနိုင်သောစရဏဆွမ်းအားတွေဝိဇ္ဇာစရဏပေါင်းစီပြီးတော့ကျင့်ကြအားထုတ်ကြကုသိုလ်တွေပြုလို့ကြအဲ့ဒါလို့ဒါကြောင့်အမတ္တဒါနနဲ့အမတ္တဒုက္ခ အမတ္တဒါနဆိုတာမတည်တဲ့အလှူပါလို့တယ်။
တရားလူဆိုတာမတည်တဲ့အလူပေါ့ဟုတ်လားသံဃာမှာထွက်ရောက်ထွက်မြောက်တဲ့အလူသံဃာတဲ့ဘက်ကနိဗ္ဗာန်ကိုတက်လှမ်းနိုင်စေတဲ့အလူအဲ့ဒီလူကအမတ္တဒါနာလို့ခေါ်တယ်လူတရားကတော့အမတ္တဒုက္ခအမတ္တဒါနာမှအမတ္တဒုက္ခတို့အဲ့ဒါလို့လည်းသဘောပေါက်ခေါင်းစည်းကိုယူထားလိုက် อะเรเลอมตะดานามอมตะทุกขะโตอีกสะลุงเนี่ยปัตติภิยาก็อีตะเบกวยปุพพานะตัมมะยีเยสานีกะตัมมะยีตัมมะยะตัมมะยีตัตตายนะตัมมะยีกายีนะทุติตันตระนติวาสายะทุติตันตระนติมนะตาทุติตันตระนติตุตายะนะโหติ ဘိကဝေယံတော်မြတ်ဝေရှင်သားတို့ဤတတ္တာကျင်တတ္တဝါတို့သည်ပုပ္ပန္နသမ္မယိနာနှင့်အခါကာလသမယနှင့်ကာယိနကောင်းသောကိုယ်အမူအရာမှန်သည်များတို့ကိုစရတိကျင်သုံးကြကုန်၏ဝဇ္ဇသာနုပင်သင်ဝဇ္ဇသာနုပင်လည်းပဲသံသမ္မာကောင်းမွန်သောဝဇ္ဇသာနုပင်လည်းပဲစရတအကျင်သုံးကြကုန်လို့ကျင်သုံးကြကုန်၏ မနာသာမနောဝိညာဉ်တို့ဖြင့်လည်းပဲရမတိမွေးလျော်နိုင်ကုန်ရ၏ကောင်းသောမွေးပျော်ခြင်းဘောပါဏသမေနာနေခါကာလသမယမာသလကောင်မြေဇာနေခါသမယနေ့လည်းပဲကဏမာသောလကောင်တယနသမယညနေခါကာလမာသောလကောင်ကာယနာကိုဖြင့်ကောင်းသောသောစရိကောင်းသောစရိအပြင်ကိုစရတိကျင်သောဤဝါစာယနှုတ်ဖြင့် သုဒ္ဓရိတံကောင်းသောအကျင့်၄ကိုစရတိကျင့်သောဤမနတာမနောဝိညာဉ်စိတ်ပင်သုဒ္ဓရိတံကောင်းသောအကျင့်ကိုစရတိကျင့်သောဤဘေကဝေယံတို့တေသတ္တာထိုသတ္တဝါတို့သည်သုဒ္ဓါယနောကောင်းသောနာနဲ့ခင်ကောင်းသောနိလည်းခင်ကောင်းသောညာနေခင်ဖြစ်ပါ၏သုဘုပကသုတ္တမတလို့ဟောထားပြီမိမိတို့ရရှိရသောနာနဲ့ခင်သည်ကောင်းသောနာနဲ့ခင်ဖြစ်ပါစေတဲ့ အဲ့လိုနန်းနေခင်တယ်ဒီတဲ့ရိုးရိုးပြောရင်ကောင်းသောနိုးကြခြင်းကောင်းသောအိယာမှထခြင်းတဲ့အဲဒါလိုကောင်းတဲ့စကားတွေကောင်းတဲ့အလုပ်တွေကောင်းတဲ့အမူအရာလေးကိုပြုလုပ်တဲ့ပုဂ္ဂိုလ်ကိုဘုရားစကားအယအမျက်ဆုံးစကားနှုတ်ကပွားလို့ဆိုသလို အမျက်ဆုံးတရားသည်နှုတ်ကပွားတယ်အမျက်ဆုံးစကားလည်းနှုတ်ကပွားတယ်အမျက်ဆုံးသားလည်းနှုတ်ကပွားတယ်အမျက်ဆုံးသားလည်းနှုတ်ကပွားတယ်အမျက်ဆုံးစကားလည်းနှုတ်ကပွားတယ်အမျက်ဆုံးတရားလည်းတရားရှင်ရွှေနှုတ်တော်ကမွေးဖွားတယ်နော် အမျက်ဆုံးသားဆိုတော့အဆိုရာရင်ဝယ်ပိုက်ထားရတဲ့ပုဂ္ဂိုလ်နော်တဝူတဲသောသားကိုမိဘနှစ်ပါးတို့သည်မျက်စိအောက်ကအပြောက်မခံဘဲစောင်းချောက်ပြီးတကယ်တို့တရားဆိုတဲ့အလုကလည်းအမြင်မပြတ်ပါလို့ထားရလိမ့်မယ်တဲ့စောင်းချောက်ရမယ်မပြောက်ပြရအောင်စောင်းချောက်နိုင်ခြင်းစောင်းချောက်နေခြင်းကိုအမျက်ဆုံးသား နှုတ်ကပွားလို့ပြောတယ်အဲ့တော့အမျက်ဆုံးစကားလေးဒီဟာလည်းပဲဖရာရှင်ဆုံးမတော့တရားတော်စကားတရားစကားလေးဒီဟာလည်းပဲမိမိရဲ့မြင့်မြတ်သောပုဂ္ဂိုလ်တို့ထံတော်ဘာကထွက်ပေါ်လာသောစကားတွေမို့လားဖရာပြစကားရိယာယန္တာမထေမြတ်ကြီးမြတ်အဆုံးမတရားဒီအဆုံးမစကားဒီအဲ့ဒီအဆုံးမစကားကိုဒီမြင့်မြတ်သောဆုံးမဖြစ်ခြင်းကြောင့်မြတ်သောဆုံးမဖြစ်နေခြင်းကြောင့် ဘဝမှာမျက်နှာမငယ်ရဘူးတဲ့အမျက်ဆုံးစကားအမျက်ဆုံးသားအမျက်ဆုံးစွန်အားလေးဒီကိုအမျက်ဆုံးတရားလေးဒီကိုမိမိရဲ့နှလုံးသားထဲမှာအမြင်မပြတရဇသုံးသပ်ဆင်းခြင်းပွားများအားထုတ်ချမ်းသာကြမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တဏ္ဍာန်ထဲမှာအမတ္တဒုက္ခချမ်းသာခြင်းကိုခံစားရလိမ့်မယ်တဲ့ဒါချမ်းသာခြင်းခံစားရမယ်အေး
베로마 모우마나 마디지 다다 마디도 찬다치 디지야 마시데 찬다치 오지야 마시 찬다레 나지야 마시 찬다레 디지야 마시 찬다라보 오지야 시루 오니야로 신예네 오진 신예 피니야라 어렐라 나지야 시루 나데데 카나야 다데 모로 나카나지 야타라보 อนาคันนาจิตุ่ยเนียดาเวเตสิจะเดกันเตยะนี่ก็ไปเดมาปี้นี่ลูกตีญีปิสิเนียดาเวเอาเดล่ะถ้าโตโอสิจะเดอากุโตกันตัตติดีนาสิจะเดอากุโตกันตัตติดีเตสิจะเดอากุโตกันตัตติดีกูบาลุเนียมาเลยมีปิสิเนียมาเลยบาลุเนียมาปิสิเนียมากันตัตติยะกันลังกะโอนาติตวานะมอล่ะกันลังตวากะเบลันเน โอนาติ30ตะบုံเมเตอะดิโอนาติ30ตะบုံဖြစ်စီတတ်တော့သမုဒိယသစ္စာကံတရားတို့ကိုအချင်းချင်းဘာမှထက်တယ်ဘာလို့နေရမှာတဲ့ဘာလို့နေရမယ်ပယ်တတ်နေရမယ်သမုဒိယသစ္စာကိုဘာလို့ရမယ်ပယ်ရမယ်တရားသမုဒိယသစ္စာဆိုတာပယ်ဆွံ့ရမယ်တရားကျွေးမယ်ပယ်ဆွံ့ရမယ်တရားဟုတ်တယ်လား အဲ့ဒီသမုဒိယသစ္စာအာယောကံတ္တတိတွေရှိနေသေးတယ်မှာကာလပတ်လို့ဘုန်းတို့တရားဟောတဲ့ပုဂ္ဂိုလ်တွေရောတရားနန်းနေကြတဲ့ဘုန်းတို့တရားဓမ္မတွေကိုတန်တရာကြောက်သေးကိုပါဖြစ်လိမ့်မယ်ဆွဲချလိမ့်မယ်ဘယ်ကိုဆွဲချမလဲအေးဩနာသေးကြောက်သေးကိုဆွဲချတာဒီပုဂ္ဂိုလ်မပါဘူးနော်တတဝမပါဘူးနော် อาเดียก็ซวยจ๋ากันเตยโตมติไม่แม้ไปปิโลมีแก่แต่กันเตยนี่บ่เอาล่ะตัวเรากองด้วยอสงมาเตยเรามรรคก็ไม่ไล่มนัสไม่จิตไม่จำมาอาทุมีแต่ด้วยด้านจ้องอสงมาเตยนี่ขันธ์โกได้มาเก่งอ๋อไม่ลุ้ดเต็มแม้กาลปัดโลอาไม่ทุ้ดเต็มแม้กาลปัดโลยังผิดๆหรือผิดๆทีละชิ้นผิดสิมีที่ปกก็ไม่รู้ต้องแต่ตะบงมาบ่ผิดอย่างนี้แม้โอนาติถ่าจะอย่าออกมาบ่บ่ผิดเลยแม้ อ๋อดาโตโอนาติโตม้องหนิปูงาโตมะเมยบาตะกาลุโซท้าจาดาป้อแล้วก็ม้องหนิหนิเด้โอนาติโตม้องหนิปูหนิเด้เด้อุปมาเลตุก็เมยสว่าพะยาฉิงกะนวาจองตาเลติงวาติโตตะนีกงจ้องปี้ดอกอ๋อนวาติฉีดะเนียนวาติงกงโตม้องหนิตวาดะลุงาฉันกะไล่ดะนวาติโกเมยนีเยจีฉีดะเนียเมลุฉีดะเนียกงนวาจองตาดิม้องหนิตวาดะลุ เนาะไอ้หลูเว้ยเด้หอดิขันธ์โกจี้ก็แล้วเว้ยกันดีหูตอนวาจองตากะบาลุไล่เด้หญิ่งปุ๊นี่เด้ม้องนี่นี่เด้ไผเนี่ยตัวม้องนี่นี่แล้วไม่รู้จี้หินโอยเด้เนียนาเด้เนียเตยเด้เนียตัวอะไรพี่เนาะไอ้ดอกบุญนี่ตัวเรากองเมียนตันนะเด้มาพะยาศีก็มิ้นโต นัวรีโกนัวจองตานดิไล่ปอบิตวาดอไอ้นัวรีโกเบญีญีญาดิโกเบญีนัวจองตากะไล่ตวาดละขอซองตวาดละลุสุยเอนัมมายีกองกองชีเดเอนัมมาเมกองกองชีเดตูติถาดาโกไอ้เนียโกยောက်ออนตวาดละบาจองละนัวรีอสาวะมาตู้เดตาวันจีมาโกนัวจองตายะลุกะนัวรีอสาวะโพอลุเฮาเดล่ะ งาตาได้นัวดิกูงาจ้องเนียดากูเออบุญนี่โตเดกาธรรมดิก็เลยขันธ์โกจี้เดมาแกอังฆาขันธ์จี้บ่อังฆาขันธ์จี้อังฆาขันธ์จี้สรอกทุกข์อาสาสายเนี่ยจุยยาได้ปูยินเนี่ยอีอองลุบยาอีเย็นเนี่ยนุยอองลุบยาอะเมียวโตไม่ปิดปิดเนียกูล่ะปิดครับปิดเนียดาไม่ปิดปิดแม้ดาโลจีกูมาตาวันปิดแม้ดิตาวันปิดแม้สรุปติมิตรแม้ๆยောက်ตั๋วลิแม้ เออขันธ์โกยี้ก็เมิ่มมาปิปิเนียได้ป้อเปลาะไปปิปิญญาต่อแล้วขันธ์ยะลั้นสิงก็တော့ดกาธรรมฤเบเนียตุม้องหนิปุ่นี่เนี่ยเอออุณาติตุม้องหนิปุ่นี่เนี่ยขันธากันยะลั้นสิงก็ดีนี่ไม่ฉ่องลั้นบ้านเนี่ยกันลั้นสิงมาญาณลั้นสิงก็ยောက်ปุโลเด้เนาะกันลั้นสิงมาญาณลั้นสิงโตกันดีมิกันดีพะมาญาณดีอมิญาณดีพะโตหุเตล่ะเอิ่นละกันตามิกันตาปะกันตาอาโกยะกันตามิโกเสียผิดเด้สุนากะ
Lissanya, Mapu, Lene, Bogo, Piaga, Gane, Jubico, Hobita. Odella, Lissanya, Polinene, Bogo, Rijada, Gane, Jubi, Hosiam, Ludo. Nyane, Jubico, Hoyame. Ajubi, Hoyame. Omi, Dido, Piaj, Piajinga, Ba, Guduri, Lopibo, Mishiro Mure. Amanda, Danari, Lo, Bandanari. Amanda, Alode, Loja. Tiny in Nebe, Amada, Lode, Lola, Gazi, Nebe, Amada, Lode, Loja. Yan is in Nebe, Amada, Lode, Loda. Ain is in Nebe, Amada, Lode, Loja, Leodin, Yadoli, Badori, Yabo, Dema. The Dinian Gambi, the Gala, Amada, Lode, Lo, Yala, Shim, Yam, Yam, Lo. Odala, a singer or a mirror, Conida, no? ဘဝတည်တန်းငါတယွေတယွေနဲ့ဒီကရမတွေတိုးလာသလားကုန်းလာသလားအမြဲတမ်းအပေါင်းလက္ခဏာပြနေသလားအနုလက္ခဏာပြနေသလားခန္ဓာကိုယ်ကြီးကအမြဲတမ်းအနုလက္ခဏာပြနေတယ်နော်ကဲမနေ့ကယတိဒီနေ့နဲ့ဆိုင်သေးသလားဆိုင်ပါဘူးခင်ဗျာမနေ့ကသုံးရင်နေကုန်သွားပြီလीသုံးရင်သုံးလာနဲ့တော့ဆက်သုံးကိုကုန်သွားပြီတရက်ကုန်သွားပြီအဲ့ဒါဒီနေ့၄ရက်ပြသွားပြန်ပြီဆိုတော့ လေးရတနည်းဒါဒီမှာငါကုသိုလ်တွေဘယ်လောက်ရနိုင်မလဲဒါတော့တွေးထားရမယ်နော်ဒီနေ့လင်းလာတဲ့နေ့ဒီဘာလို့ဘုံလို့မိုးလင်းလာတယ်လို့မေးရင်ကုသိုလ်လို့ဘုရားအတွက်နော်ဘာလို့ဘုရားအတွက်ကုသိုလ်ဘုရားအရင်လဲဆိုရင်ဘုန်းကြီးတို့တရားဓမ္မတွေတသက်လုံးတသံတရားလုံးမှာသတိမေ့လျော့ပြီးတော့ဟင်တရားနဲ့ဝေးခဲ့တဲ့ဘဝတွေမဟုတ်လား ဒီနေ့ကုသိုလ်ကံကောင်းထောက်ပံ့ထားတဲ့ကသာသနာမှာချွေတွေ့ရဆရာတော်ငါတော်ရှိမြတ်တွေ့ကသစ္စာထိုက်တဲ့တရားတွေသစ္စာဆိုင်တဲ့တရားတွေကိုဟောပြီးပြောပြီးနာယူမသားခွင့်ရကြလေတော့မိမိဘဝမှာဩငါကောင်းဆုံးအချိန်ပဲပါချင်းတယ်ဒီကောင်းတဲ့ဘဝမှာကောင်းသောအချိန်ကောင်းဖြစ်နေပါဘောလားကောင်းသောအချိန်ကိုယူတတ်လို့ရှိကောင်းသောနာနဲ့ခင်ဖြစ်မှာဘောကောင်းသောနေ့လည်းခင်ဖြစ်မှာဘောကောင်းသောညနေခင်ဖြစ်
ဟုတ်တယ်လားအဲ့ဒါကောင်းတဲ့အလုပ်တွေပြုလို့ပြီးတော့အမြပေးဝင်နေခြင်းဒီအဲ့ဒါအမတ္တဒါနတွေလीအာဒါနတွေကိုရိုတရားတွေကိုကျင့်ကြံပွားများအားထုတ်ပြီးတတ္တဝါတွေကိုအမြပေးဝင်နေတယ်ကုသိုလ်ကောင်းမှုဒါနကုသိုလ်ကောင်းမှုတွေဒီလားကုသိုလ်ကောင်းမှုဒီတမတာဘာဝနာဝိပဿနာဘာဝနာဒီကုသိုလ်ကောင်းမှုတွေပြုလို့ပြီးတော့ဟေးကုသိုလ်ကောင်းမှုကိုလက်တော်တွေထားလို့ရမယ်ခံစားနိုင်ကြပါစေလို့အမြတမ
di no adana di pyan pyo ba amata lu ko pe lu ni de myat do lu ko pe lu kwen ya ni de myat do ye bawa di ma myat do lu ko lou ni de myin myat do loka ma mi di ya ne ma nain sa lu myat do loka uttara alo loka uttara loka ma myat song lu hote la lu loka na loka pyama loka yonan loka de ma a myat song alo di ba de le တရားအလုံးအဲ့ဒီအမြဆုံးပုဂ္ဂိုလ်တို့ဒီတရားအလုံးကိုမြင်မြန်လာတော်တော်တရားသိနေဒီခန္ဓာကိုယ်ထဲမှာဖြစ်ခွင့်ရသွားမယ်ဆိုရင်ဘုရင်တို့တရားဓမ္မတွေရဲ့သွားရလန်းကြီးရမဖြောင့်ဖြူလာမဖြောင့်ဖြူလာအားကြောင့်မို့လို့အလုံးတကူလုံးတဲ့အခါကာလမှာအလုံးကအဓိပ္ပာယ်ရှိတဲ့အလုံးတွေလုံးနိုင်ဖို့လိုတယ်နော်မှန်ပါဗျာဒါရှိတဲ့အလုံးသိနေရှိတဲ့အလုံးပါဗျာအဓိပ္ပာယ်မဲ့ပြီးမနေကြနဲ
ဒီလိုလောကီလောကီလုပ်ငန်းတွေမှာတမ်းများတွေရာသာသနာပအလုပ်တွေကြီးပဲဟုတ်လားလောကီလောကီလုပ်ငန်းတွေမှာတမ်းများတွေရာသာသနာပအလုပ်တွေကြီးပဲအောက်လာဘုဒ္ဓကမ္မထံဘာဝနာတွေကျင့်ကြံပွားများအားထုတ်ရင်တောင်မှ ဝင်နေတွေ့လေတခုတည်းကိုမှတ်တဲ့အလုပ်ကလောကီအလုပ်ပဲလောကီစိတ်ပဲရှိသေးတယ်အာဖြစ်ဖြစ်ကိုဖြစ်ချင်းဖြစ်ချင်းကိုတွေးနေသေးတာလည်းပဲလောကီကိလောကီကိစ္စပဲကြံနေလောကီအလုပ်ပဲရှိသေးတယ်မုံညာနေဖြစ်ပြီးဆုံးညာတို့ရောက်သွားတော့မှလောကုတ္တရာဖြစ်သွားချက်နော်ဘာလောကီကိစ္စလောကီအာယုန်နေလောကီအလုပ်တွေဟာပြတ်တတ်သေးတာကိုပျက်စီးတတ်တာကိုဟုတ်တယ်နော်အခိုင်မြဲသေးဘူးလေ လောကီကုသိုလ်မှန်သမျှတွေရဲ့ခိုင်မြဲခြင်းမရှိသေးဘူးဟုတ်တယ်နော်
ကုသိုလ်ဖြစ်မှလည်းခိုင်မြဲသွားပြီသူကမေကုသိုလ်ဘုကုသိုလ်ဖြစ်မှခိုင်မြဲသွားတာကိုတရားပြမအလုပ်တွေကလောကီအလုပ်တွေကအနိစ္စအလုပ်ပဲကြံသေးတယ်သီလကလည်းအနိစ္စတမထကတမထကလည်းအနိစ္စသမာဓိကလည်းအနိစ္စပညာကလည်းအနိစ္စပဲကြံသေးတယ်သူကမမြဲသေးဘူးမခိုင်ခန့်သေးဘူးအဆုမရသေးဘူးသူကနော်ဝိပဿနာမဉ္ဇဉ်ဘုံညာပေါ်သွားပြီဆိုရင်အဲ့ဒီလောကလောကုတ္တရာကုသိုလ်ဖြစ်ခိုင်မြဲသွားပြီဗျ
바두가 비면 바비도 아마나두가 비틀레미 아마다 다나레 시니로 바다나 시니레 에이 아마다 다나 아마다 알로디 오 토디니 마네 몰라레 그레고와 아가로 시미야디 쥬아 손이루야 아연 손에 세가 니제 손에 세가 이것도 가무디 뭐 오메나 아마디도 메보니 반도 바피야 루레 디지 가야간 고도리 유비라 오징어 고도리 유메노가 고도리 유비라 어라 에라 바루루니 자라레 마다다나디 마디레 고도리 비루니라 뭐 오메나 마디어 나레비노 뷰다인 뷰다인마 아데베시나 뷰네 진여 오 도카오마 쫄로야 바루이 ဒုက္ခကိုမလို့မရပါမရပါလို့ဒုက္ခကိုမလို့ခြင်းပါဤဒုက္ခကိုမလို့ခြင်းသောသန္တာဖြင့်လူတမ်းပါဤခန္ဓာကိုယ်ဒုက္ခသစ္စာကိုထောက်ပြီးဒုက္ခသစ္စာညာထောက်ပြီးတော့ကြည့်တာဒုက္ခသစ္စာကိုညာနဲ့ထောက်ပြီးတော့ကုသိုလ်တွေပြုလို့နေတယ်အဲ့ဒီပုဂ္ဂိုလ်တွေပြုတိုင်းပြုတိုင်းကုသိုလ်တန်တည်သည်အမတ္တဖြစ်နေတယ်သူကမိုးတဲ့မိုးမနာမသိတဲ့ကုသိုလ်ကိုအဲ့တော့ဘုရားရှင်ကဒီအမတ္တကုသိုလ
Amada logo loda bogodi balome. E. Abamado Amadam Badan Sudago. Hodela Amadam Badan, the jingle on Nate Mango, Yoda, the Abamado, Mammy Malayo, a jongi, a jongi. Mammy Malayo, Mabon Mazado. Daddy Binya, Nyan, Luby, and Joza are don't in a bogoha, bago jitter beauty lime. Amadam. The jingle on Mabon Nate Mango. This is your Ubangara go, Jesus beauty, holy pee. Oh, talk man be there, Jesus you be needed. Mimi than a man being a good old city, a good old daddy, they got Jesus you need. I don't got a mother, Jesus you that Yabulu, no. Menya Bunyango, Jesus you that good old in Yamia Pinny Bulu, no. The Menya Bunya neighbor Chanda go, Mimma Puzi, Dado, Kanku Music, the Aria Music. Tama music di mabolwin di di mya kalabba lo po inu ya buah dekara mati buah ha wane ziya di kau ne wane ziya di kau ne aku do kandiyan ka luji lu ngayro mayuibu no sinye chanda le mayuibu no ade ngayde ade jire mayuibu no kanali ka siya wanyi di yao Yang lalai pun biar mienda pun pun logo, cuma berpukul yang ni pun logo dia tu dia nak guna yang ni mal. Tapi lo cemai yang macam pun biar, tapi lo cemai macam kuasa kanda yang mal ni biar. Siapa ni lepas kita yoga si dahgu, hola, yoyo lima yoga si dah mabu no. Dah jadi lepas tu biar kuasa mu si dia macam kalau balong aro. Pepoko pepe, dilo poko mabione, payado le dama yabu mula. Payajina yoga le pila dama biopana siaziwa kanana kuya bid. No, kana siku biya, payakana payaja kana kana lo siaziwa kabjibin biya. Pane, sisan tare kana le mi, dajili badu pwesi tada gu. Odela, janau di amada duka go miyama biudane poko yitama amada daga shanta jima. Chanda ji asongo miyamo yibyuta, miyamo yibyuta de nyita bhuva penchini dhamma bhyā. Vaduka nese khanyāra. Khanda ye nese mu khanyāra no. Vadu ye nese mu? Khanda ko yare bhagore nese no rāve, miyana ko malai bhubhya. No? Bhongji re bhagore miyju mubhyane ne guro yi sopita. Di guro di yoga mabhya bulo machine. Miai pun dah ber. Abinya ya, ini lagi ramu le, bego jiba supira. Ati majine, kena kena tuh di anya rabia, liang yoga di kena napi yara. Jinare boleh ramati ji. Okelah,
Now, so no, Brindy Masangari Kama lady, wah, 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 that we did under. Trigger, the long with the long, the long with the Anshala. Is it like that, Kanaji? Oh, do the Gongi man, Lebe, Mena, like my baby, Mena, my baby, Isama, oh, they may a young lady, no? Is it like that, yeah? Dabi Melo, Sedika, Doka, Mapitabu, oh, Kaiga, Doka, Pedali. Riya, Bayayana, Riya, Duragolo, Danama, Baduka, or Shide, Kaika, Doka, Wedena, Kaika, Doka, Shide, Koro, Bemana, Bobya, Kanago, Yiga, Kanga, Bida, Kanago, Nese, Kanyabi, Bo, Alulin, Kanyada, Bo, Dayondale, Kanayabu, Josu, Gonin, the Gordali, Kanayabu, Abu Goni, Kanayadu, and Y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 adu, Nadalimia, Malai Pibu, no, Doja Goni Kedo, Yambi, Goni Kaleta, Makana Mugwe, Ganenela, Goni, Vani, Bijatama, O, Chibi, Nisabi, Duga, Odala, Doja Nida, Wambaji, Aunt Dov Yambi, O, as I Umaji Kesade, Chip Yambi, Chip Yamba, Jiza, Jiza, Ah, Uri, Pia, Quasido, Yan, Layam, Maya, you know, Dwabi. Kanaji ya balau suda la jida kana lau suda kana ba shi da dura gaunu tayo kana kana yogi dugu biyo biyala yadi kana dhamma doka kana ne du de siye je ma shi bu piyaka yadi dhani bana doka neba ne du de shanta jine ma shi bu neba ne du de shanta jine ma shi bu Kanda ne dure sinye jine mishibu. Sinye ni do doga desa kana go yiku. Chanda jin doga desa neiba ne. Lebi do yune on joza ne yame. Odala. Kana lene on. Doga desa go. Meka niroda desa ne lene bo adwe. Amuria desa re pshadao yali me. Meka bawana dali dobe jinye pama dada bwaju yali me. Pavyam pavamya lali li ba dadi kongsong lali marana dadi bo. How dala? Marana dadi ozi dadi agudu gantadi di nazi dadi agudu gantadi di lezi dadi agudu gantadi di pyevido labi suyin kongsong labi ane labi suroshi marana amada pilara bo. Marana dadi di kongsong lali amada pilara li. Odala, Mozi dede Gandhi, Miala Vimo, Omana, Omadi dede, Agudo Gandhi, Ane Bikudo Gandhi, Adiga Mimi Buana Lona, Mabi, Bubi, Dolado, Bogodi, Bava Mateta, Yabi, Dura Gondu, Bava Teta, Yade, Bava Teta, Yade, Bava, Yachi, Bua Liga, Teta, Yade, Miku, Yade, Ada, Yad, Wachabi, Sudaga, Bagudori, Pulo Dalo, Amada, Dukudori, no Bagudori. When you do yet, the Garama, Madanama, Bagudori, be Pula Bulu at it. Amada Gudori, Miamia Lo, Bawasura, Nekabian the Lo, Tauchane, Nepian the Lo, Nindo, Mindo, Mola, Ago, Mini, then all. Odore, Miamia, Logan, Yale, Bogori, Bawa, me money, Devia, me mavi, Yadola, Gudoriga, Soyodami, Gudori, Maloya Bulu, Suyin, Babi, Dwalade, Soyodwaloji, Auguri, Ningwama, Bo, Ogela, E. Daja, the Church of Bogori, Yamazi, Nungaro, Nidroni, Logina, Loni, and Nodo, Amyolema, Yoga, Yitago, Tiny Wingabi Suroma Babibi Nongda Nongda Sura Noma Dada Gu Nongda Sura Nongda Seva Dema Hu Namba Kwaneko Chi Namba Kwaneko Chi Dinya Chika Nika Mama Soma Mana Odala Yang Dinya Chi Lubinya Chi Dura Gongji Mia Asoma Deyago Malay Mana De Bogodi Kane ajobe go na malaybu makau na malaymi loya mal chaya malaymati bu, ora no? Saya orang nama kau ya semua dia go lain na cintong gue ya bama edi bago ha
ဘဝကိုနားလဲတယ်လောကကိုနားလဲတယ်မကောင်းသောအကုသိုလ်တရားကိုဝေဝေကရှောင်ချမ်းမယ်ဘုန်းကြီးတို့နဲ့နိစ္စတဲ့တခါတရားပေါ့လေတခါမကတော့ဘုန်းကြီးရဟန်းအမတခါကတော့သူကအဲနောက်တော့သူလဲပါဝင်မယ်ပေါ့လေခရီးတွေထွဲထွဲနေတာခရီးထွဲပြီးနေတော့တခါမကြီးကကုသိုလ်လုပ်ရင်တခါမကြီးကအမြဲတမ်းလှုပ်လှုပ်တယ်သူဖုံးမဲ့ဆက်ဖြစ်တယ် ခရီးထွေတော့ဗျာသူကကုသိုလ်အသက်ကလည်း50ကျော်90ကျော်မပြည့်သေးဘူးထင်ပါလေ50မပြည့်50နဲ့56ရှိမယ်ဆိုရင်အလေးစံနဲ့56ရှိမယ်ထင်တယ်အဲ့ဒီတော့သူပါလုံးတလေလို့သူကခရီးတွေထွဲထွဲတဲ့ခါဟိုသွားဒီသွားသောပမြန်တော့လောကမှာလူတွေရဲ့စာရိတ္တတရားဆိုတာခက်တယ်ကိုဗျဟုတ်လားဘုရုဇင်နေရာမကောင်းတာမသိမဲ့တဲ့အကုန်လုံးရှင်တယ်လी အိုင်မြင်ရှိစည်းခြင်းနဲ့စိတ်ကဘုရုဇင်ရဲ့စိတ်ဟုတ်လားယရဏသုံးပါးနဲ့မနိစ္စတဲ့ပုဂ္ဂိုလ်ရဲ့အိုင်မြင်ရှိစည်းခြင်းနဲ့စိတ်ကအမြဲတမ်းရှိတယ်ဗျအဲ့ဒီတော့စိတ်ရင်းနေဝင်လာတာပေါ့ဗျစိတ်ရင်းနေဝင်ပြီးတော့တလင်တမယဆက်ကိုအာယုံမကူပါမပြုတ်ပါဘဲနဲ့ဟောမဟုတ်မှတာသွားပြီးတော့မကောင်းတဲ့အမျိုးသမီးနဲ့ဖောက်ပြန်ဒါဖောက်ပြန်တော့ဘာဖြစ်တော့သူယောဂဖြစ
ကောင်းနေမကောင်းဖြစ်တော့အိမ်ပြန်တော့အမျိုးသမီးကကြည်ရတာတမျိုးပေါ်သူ့ပုံနာကြည်ရတာတမျိုးကိုဘာဖြစ်နေလဲဘယ်လိုလဲနေမကောင်းဘူးလားဘယ်လိုဖြစ်ကြလဲငါကောင်းပါတယ်သူ့တော်လည်းနည်းနည်းတော့တမျိုးကြီးပါပဲအဲ့တော့ဆေးရုံမသွားဆေးစက်တော့မှအထုတ်ထည်ကြီးပေါ်တော့တာပဲမိမလို့တဲ့ပုဂ္ဂိုလ်အလွန်စိတ်ကောင်းရှိတယ်တရားနဲ့နီးတဲ့ပုဂ္ဂိုလ်ဆိုတော့ ဘာပြောတယ်လဲဆိုတော့သူမာတာဒီကျမအလုံးနားလဲပါတယ်နားလဲပေးပါတယ်ကိုကိုကိုဆုံးဖြတ်လိုက်ပါတော့နောင်တော့ဘယ်တော့မှမမတော့ပါဘူးလို့ဆုံးဖြတ်လိုက်ပါအလုံးကျွန်တော်ခွင့်ပြုပါလဲကျွန်တော်မျိုးမှာခွင့်ပြုပါလဲနားလဲတဲ့အရင်ဆုံးကတည်းကသူချိုတိထားတယ်အဲ့တော့သူဖြစ်ပြီဆိုရင်အစားဆုံးဟောဗျာမရှိဘူးခန္ဓာလောက်ပဲခံတယ်နော်ကဲဒီအစီယောဂဗျာညီကောင်မောင်နှမတွေမျက်နာတွေပြက် ချိန်မှုအတိုင်းဝိုင်းနေမျက်နာတွေပြက်ချမ်းသာတဲ့အတိုင်းဝိုင်းဒီကြီးစမ်းပါအောင်သူ့ရဲ့မကောင်းမှုအကုသို့ကံစိတ်အလိုလိုက်မိတဲ့ဘဝပါအလိုလိုက်မိတာစိတ်ကိုပါဗျာဩော်ဒါကြောင့်မို့လို့လောကမြေတိတ်ကြောင်းဆရာကောင်းတယ်စိတ်လိုလဲစိတ်မိုက်ကိုဆောင်ပြီးတော့ဘဝကိုအသက်တန်းနဲ့တူမိသားစုနဲ့လဲချစ်ခင်ကြင်ညာလာပါတဲ့သာသမိတွေမိသားစုတွေခွဲခွာပြီးတော့နောက်ဆုံးမှမြေကြီးလေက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 လေနဲ
ဒီနာစီယာကောင်းတယ်ဘုန်းကြီးစီရောက်လာဖုံးဖျားဖုံးဖုံးတေကကြီးကျမ်းမာကြီးမကောင်းဘူးဖျားတပည့်တော်အစွန်းကိုကုတာနေတယ်အဲ့ဒီအပြင်လောကဆရာဝန်တွေဆေးတဲ့ကုတာတလို့ဖုံးဖုံးတပည့်တော်တရားဆင်းနေလဲကုချင်လို့ဖုံးဖုံးတရားကြွေတွေတပည့်တော်ပေးပါအစင်ပြင်းတဲ့တရားလေးတွေပေးပါဟာဒကာမဒကာမသဘောကျတဲ့တရားကြွေပဲယူဖို့ဘုံမှာတရားကြွေတော့ကိုရှိတဲ့ကြိုက်တာလေး ယောဂသရီနဲ့ထိုက်တာနဲ့တရားပေါ်ဗျာကိလနာသုတ်တံအဲ့ဒါယူယူအဲ့ဒါယူသွားသူတော့အဲ့ဒါတည်းသူနေတိုင်းနေတိုင်းမနဲ့မိုးလာခဲ့တဲ့အဲ့ဒါနာတော့ရှင့်ပေါ်မှာကျေးဇူးဆက်စီရဒါပဲရှိတယ်ကျွန်မကျေးဇူးဆက်ပါတယ်အဲ့ဒါလို့ပြောလို့ရှိရင်သူယင်နေပြီးတော့ခံစားရအမျိုးသားကငါသိမ့်မှားတယ်ငါသိမ့်မှားသွားပြီ ငါစိတ်တွေဘာမဟုတ်တဲ့စိတ်ကလေးတကူငါအလိုလိုက်မိလို့ငါအပေါင်းသင်းတွေငါတငယ်ချင်းတွေအတင်းခေါ်လို့ငါလိုက်မိခဲ့တာပါကွာငါဒီတခြင်းဒီတပွားမှာတော့ငါဒီလိုပြမနောင်နောင်မြန်နောက်ဘွားမှာကြုံကြည့်လို့ချင်းဒီလိုအဖြစ်မျိုးတွေငါဘယ်တော့မှမပြုတ်လို့တော့ပါဘူးဆိုပြီးတော့သူကျိန်းစားတော့ဆိုသွားတယ်ဗျဟုတ်လားအေးငါတငယ်ချင်းပေါင်းသင်းတွေအပေါင်းမှားလို့ငါဒီလိုမဟုတ်တာတွေပြုံးလို့မိပါလေ ဘုန်းကြီးတို့တရားဓမ္မတွေအဲ့ဒါဘာဖြစ်သွားရှာတာနောင်တနော်အဲ့တော့ပြောပါနဲ့တဲ့ရှင်ဒီစိတ်တွေမကူပါနဲ့တော့ဒါတွေပြီးခဲ့တာပြီးခဲ့ပြီးပြီဒီရှင်မှာရှင်တရားတွေနာပါတရားတွေနှလုံးသွင်းပါဒီအတိတ်တာသင်အတွက်အာဟုစီရာလေးနော်ကျွန်ုပ်ကိုလည်းသင်အာမကူပါနဲ့တော့ကျွန်ုပ်ရဲ့ရှင်ရဲ့အာဟုစီရာမဟုတ်ဘူးတခဏလေးသာအာဟုစီရာ
တို့ဆရာတော်ရှင်မြတ်တွေကဟောပြီးတဲ့တခဏလေးလင်းနဲ့မရဇနီးမြတ်သမီးတဲ့အမိပါညီကောင်မောင်တို့မှဆိုတာခဏလာဆုံးတာတော့ကြာကိုလန့်ကွာကိုလန့်ခွဲရမယ်သူကသူပြောတာလေးတွေကိုဘုရင်ပြန်ပြန်ပြီးပြောဖြစ်တယ်ဘုရင်ကိုလာပြီး၆ဖြစ်တယ်တပည့်တော်ပြောတာမှန်သလားမှန်တယ်လောကမှာဒါပဲပေါ့ကိုကိုအာဂိုစီယာကိုပဲရှိတယ်အာဂိုစီယာတွေသူတပန်းအာဂိုစီယာမို့ကိုမတပန်းအာဂိုစီယာမရှိဘူး အာဂိုစီယာကိုကိုချာအာဂိုစီယာကိုတဏ္ဍမတရားချတရားအတုတရားကိုသူတွေလို့အဲ့ဒါကိုလင်းလူသူတပန်းကိုလည်းပန့်ပိုးပြီးပေါ်လို့ပြောတော့နောက်ဆုံးမှပြောကြပါကုန်သူတရားမဘောင်သူတော်ကောင်းများတို့အဲ့လိုမိသားနဲ့ခွက်ခွာပြီးဝဲဝင်သွားချတယ်ကဲအဲ့ဒီချိန်မှာသူ့ရဲ့ဘဝဟာနောက်ဆုံးကြတော့တရားတွေညာရတဲ့တွေ့တာကြောင့်ကလျာဏမေတ္တာတံပဒါနဲ့တွေ့သွားတဲ့ဆိုကြပါစို့အဲ့နဲ့တွေ့တယ် ကလျာဏမေတ္တာတံပဒါတော့မိကောင်းဆွေကောင်းဟုတ်လားအမျိုးသားအတွက်အမျိုးသမီးသည်မိတ်ဆွေကောင်းဖြစ်ရမယ်အမျိုးသမီးအတွက်အမျိုးကောင်းသည်မိတ်ဆွေကောင်းဖြစ်ရမယ်တရားရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်နော်တရားအသိရှိသားမယ်ဆိုရင်သူ့ကိုတရားစကားလေးတွေနဲ့အမြဲတမ်းဘာလို့နေနဲ့ပန့်ပိုးပေးနေတာပေါ့ကျေးဇူးပြန်ဆန့်နေတာပေါ့တရားဒီလိုရှိတယ်ဒီလိုမှတ်ရမယ်နော်ဒီလိုနှုတ်သွင်းရမယ်နော် အဲ့ဒါသူကပြန်ပြောတယ်ဘုံမရလားမောနေလို့မရဘုံစစ်တယ်မောလို့ဝင်နေတွေ့လီမှတ်လို့မရအားတွေကဝင်နေတွေ့လီမှတ်လို့မရဘူးဘောခန္ဓာကိုယ်ညာနဲ့ဆိုင်စိတ်ကိုချောချခန္ဓာချောချခိုင်းကဲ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 မင်းနဲ့ခဏတက်ပြတာအဲ့ဒါဖုံးနဲ့ဖုံးကြီးနဲ့ခဏဒါလေးပြောမယ်သူနားမဖုံးတက်ခင်ဗျာအဲ့ဒီစိတ်တွေသိပ်ပင်မနေပြီသိပ်ပင်မနေပြီယင်ဒီမောနေပြီအဲ့ဒါစိတ်ကိုချောချစိတ်ကိုချောချလေးကိုမြန
ဒီအဘောကောင်းနဲ့ဇရာအသားနဲ့ဘုံကိုတွေ့ကျင်လိုက်တာဘုံကြီးနဲ့ဝေကြီးတရားစကားနဲ့ဝေရတယ်ဘလို့မှလာလို့မရဖြစ်အဲ့တော့ဘုန်းကြီးတို့တရားဓမ္မနောက်ဆုံးတော့ဘုံကိုတွေ့ကျင်တဲ့ဘုန်းကြီးလိုက်တာဤဘုရားနာတွေ့တာမင်းခန္ဓာကိုယ်ကြီးကိုဖူးရတာအဓိကမဟုတ်ဘူးဟာတကားရဒီအဘောကောင်းကြီးဖူးတွေ့ရတာတဲ့တရားအာယုံလေးသာရှိရင်ဘုန်းကြီးတို့နဲ့တွေ့တာပဲတရားနဲ့နေရင်တရားရှိနေရ
ဒီကိုယ်တိုင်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 ကို
jana bagu re de. Ni makan pira dama nongda de pira dama makanai wuri naudi makanai bu. Ah, ada dah cang tama ya pira dah hong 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 ne mula jela de. Ela kuran cuden bida wuri nago di kami amadu tade bagu di. Ni makan pira dama di kani ma pira dama wuri naudi makanai jaya yoi sangka pira bida. Yau jani boga. Nalau malaya sai dobe di dong dwalu si. Chandara ni yala, siyere ni yala. Alo siyere ni yala, yadwaya dalelu miyin kudu mashilu bobya. Bambi shilu? Yuli biologi amada dana mashilu biyo. Adana? Gole kudu kamu digo, luni yuni de, durwa gole, yukhainde. Dajajo bagori. Imam Idazuri, tadi ko alulu jangan ni jahatian, adua jahatian, adu dua jahau. Jadi si naja kau dulu, jangan kau itu tadi apa? Kau ni ipoli dia, sa ipoli ka, bamu ni, mibu zaman ini apa gua dah kau dekam ibu kuala jat. Dia naja no, dia lu jano, balu jano. Oh, ini apa gua dia, mekong sui kong me, asyik tak kendo sura era dua orang dekala malu ya. Oh, dah lah. Turu kau jugo tu sanya bina, turu jugo leko sanya bina ni. Oh, dah lah. ก็จู่ๆเนี่ยอันนี้อาตมาคันเสียบิดอตูรู้ป่ะตูรู้อย่างจู่ๆตูก็เปลี่ยนบิดอไม่ชี้เหมี่ยวผู้สโลจริงเสียก้องตําบตําม้าก้องหมดผู้ဟုတ်ล่ะတကယ်ကျေးဇူးရှင်မဟုတ်ဘူးကျေးဇူးရှင်တို့မိဒီမှာသူကျေးဇူးကိုကြည့်သူနားလည်ရတယ်မဟုတ်လားဩသူကျေးဇူးကြောင့်ငါဒီလိုဖြစ်တာပဲဟုတ်တယ်လားသူကြောင့်ငါဖြစ်တာပဲဟိုတုန်းကကြည့်ပါလားတထည်ကြီးတယောက်တရင်တယောက်လားအိမ်မှာအေးချမ်းမိသားစုနေတဲ့ပုဂ္ဂိ
ဒီကောင်းကလုံကြုံကြီးကြည်တညာလို့မှလည်းပတ်နေတယ်တနည်းလုံးတညာလို့မှမြဲတယ်ပါနေလဲစောင်းချောင်းနေနာသူ့ကြောင့်ငါချမ်းသာတာပဲဆိုပြီးတော့အခွင့်အရေးတကူပဲသူ့မှာမိုက်ဆာတထောင်ပေးလိုက်တယ်လေ
เมงว่าจ่อไปสัมมิจิตุดิงาตึกเมียนล้นลูกเมงก็เจี๊ยซะได้อ่ะไปไปสันตะทองอยู่เออฉันเจ้าหนูก็บาเพิ่นเลยสรุปนี่เรียนจาโลจินตัวฉันบ้าพี่ทะชินนี่ซูละคงบ่ละก้ตั้วไล่ไอ้นี่ไปสันตะทองแลยะเนี่ยนี่ก็ซะพี่ละคงแลไม่คงแลก้แลไม่ก้นี่ดอกกูเด้งาดิไปสันบ่ทองเป้มาท้าหยาบ่มะนี่ท้าเสียมะสิหอดล่ะ ไอ้น่ะนี่สิริปูปินีก็ตู้มากาแลไม่กันเนี่ยทะชินเนี่ยไม่สู้ได้บุอ่ะตะทีก็ลั่นจี้ได้จี้ก็ฮะคาเนี่ยทะชินเนี่ยไม่สู้တော့บุฉันปัดเปลี่ยนแล้วยื้อปัดเปลี่ยนดีกว่าบาดิเปลี่ยนน่ะเนี่ยตะเย่เนี่ยต้อยเหมี่ยวดันนี่จ้ะတော့ยောက်ล่ะฉันจองเลยก็ทะทีฮะบ่าต้องก็ไม่บ่านี่ไม่ก้องล่ะบ่าผิดอ่ะตะทีไปสันตะทีเปลี่ยนอยู่บ่าจนหอดิไม่บ่าเปลี่ยนทะชินเนี่ยไม่สู้တော့บ่าผิดอ่ะ ဟောဒီပိုက်ဆံတထောင်ချောင်းဒုက္ခရောက်နေပါတယ်ဘာတထောင်ချောင်းကျွန်တော်မှထားစီရလဲမကြီးတကယ်လို့အမိုးပါထားလို့ချင်းလူမှုလူယူသွားမှကြောက်ရတာလဲတမျိုးဟုတ်လားအဲ့ရအောင်မှထားလို့ချင်းလူတွေသွားလာချင်းအဲ့ဒါယူသွားမှလဲတမျိုးအမြဲတမ်းကြောက်နေတဲ့တထည်ကြီးရေမြင်မြင်ယူပါတော့ကျွန်တော်မှတထည်ကြီးပေးထားတဲ့ပစိုးတဲ့ဝယ်ရတဲ့အင်းတဲ့ဝယ်ရတဲ့အစားတဲ့စားရတဲ့နေရာချင်းတဲ့ကြီးကျွန်တော်မလိုတော
ကိုယ်တော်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 ကိုယ်တော
ဒီကုသိုလ်တွေကိုပံ့ပိုးပေးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာနဲ့မှာကိုယ့်ဘဝလဲကျေးဇူးတွေများပြားနေတယ်လို့တို့တို့အတွက်လဲကျေးဇူးတွေများပြားချတယ်ဒီနေ့ကုသိုလ်တွေဒါနာကုသိုလ်တွေသီလကုသိုလ်ဘာဝနာကုသိုလ်ပြုလို့အမြတ်တမ်းပြေဝင်ကြတာပေါ့ဟောရုပ်ကမြတ်အမြတ်တမ်းနေစဉ်နေတဲ့ဒီနေ့ဗန်နေတော့ဖြစ်သွားပြီရှင်းရမြောက်ဖြစ်လာပြီကုသိုလ်တွေတနေ့တနေ့တနေ့မှာဟောအာရပညာလူ
ဒီနေ့ပဲအဲ့ဒါဘာဒါနလို့ခေါ်ပါလိမ့်အမတ္တဒါနမသိတဲ့အလူတွေပြေးလို့နေတာအဲ့ဒီပုဂ္ဂိုလ်တဏ္ဍာနဲ့မှာဘာဒါနတွေဘာဒုက္ခတွေဖြစ်နေမယ်အမတ္တဒုက္ခအဲ့ဒီကုသိုလ်တွေများများရှိတဲ့ပုဂ္ဂိုလ်တဏ္ဍာမှာစိတ်ချမ်းသာများတယ်ဘေးကံစွန့်ခြင်းမူအာကောင်းတဲ့ပုဂ္ဂိုလ်တွေစိတ်ချမ်းသာမှုများလာတယ်အဲ့ဒီစိတ်ချမ်းသာမှုများလာတဲ့ပုဂ္ဂိုလ်သည် ကမ္မထာအာယုံတို့ညွတ်တိုင်းညွတ်တိုင်းမှာညွတ်ကိုင်းလိုက်တဲ့ကမ္မထာအာယုံကိုမြင်မြန်တွေးကြည့်တဲ့စိတ်ချမ်းသာမှုများတဲ့ပုဂ္ဂိုလ်ဒီကမ္မထာအာယုံစီကိုစိတ်ကညှက်လိုက်တဲ့အခါမှာလင်းမြန်သာညှက်လို့ရတယ်ခေတ္တကောင်းပါနေတာကိုဒါကောင်းပါနေတယ်ဘေးကံစွန့်ခြင်းမူအာကောင်းတဲ့ပုဂ္ဂိုလ်တဏ္ဍာမှာလောဘတွေနည်းလို့လူတိုင်းတာနော် လောဘတွေနည်းလို့ဘာဖြစ်နေတာအလှလူနေတာဒေါသနည်းလို့ဒီတာကိုစောင့်နေတာမောဟနည်းလို့တရားအားထုတ်နေတာဟုတ်တယ်နော်အဲဒီတော့လောဘတဲ့ဒေါသနဲ့မောဟတဲ့ဒီအားနည်းတဲ့ပုဂ္ဂိုလ်တဏ္ဍာထဲမှာအလောဘအဒေါသအမောဟတရားတရားရှိဆုံးထားနေကြစိတ်ချမ်းသာမှုမများဘူးလားစိတ်ချမ်းသာမှုများတဲ့ပုဂ္ဂိုလ်တမာတိဖြစ်တယ်နော်တမာတိဖြစ်လွယ်နေတဲ့ပုဂ္ဂိုလ်တဏ္ဍာမှာညာချက်တယ်ဗျာဘာချက်တယ် ဟုတ်ပြီဒါကြောင့်ဘုရားကလည်းပဲသုခိနဲ့တမာတိတွေသုခိနဲ့ချမ်းသာသောအာယုန်တို့ဖြင့်ကြိုးစားရင်းနဲ့ပုဂ္ဂိုလ်တမာတမာတိတွေတမာတိဖြစ်ဤတမာတိတော့တမာဟိတော့တမာတိတော့ဒီပညာနဲ့တရားတမာတိကပညာကိုကျေးဇူးပြုတယ်ဟုတ်တယ်လားတမာတိကဘယ်ကိုကျေးဇူးပြုတယ်ပညာညာတို့ကျေးဇူးပြုတယ်ညာချက်တာပေါ့ဗျာစိတ်ချမ်းသာတဲ့ပုဂ္ဂိုလ်တမာတိတာဒီအဝင်နေတယ် ကိလအဝိနေတော့စိတ်ကြည်နေမှုအာကောင်းတဲ့စိတ်ကြည်လခန္ဓာကိုယ်အကဲခန့်ကြည်တိုင်းကြည်တိုင်းမှာအကြည့်ကအာယုံရုပ်အာယုံနာအယုံနာဓမ္မသင်္ခါရတရားတို့သည်အာယုံနဲ့မှတ်စရာတတွဲချင်းတတွဲချင်းထိတ်ချနေတော့တာပဲ။အာနဲ့မှာတွဲနေတယ်။အင်းခန္ဓာတကိုယ်လုံးကတရွရွတမမတလုံးလုံးတပြုတ်ပေါ်တဲ့သဘောကအာယုံနော်။အာယုံဆိုတာခန္ဓာဤထူးခြားမှုမှန်တယ်များတို့ဒီဘာလို့ခေါ်ပါလိ။ ယုတ်တရားတို့ရဲ့အမျိုးဆုံးဖောက်ပြန်ပြနေတဲ့သဘောကိုဘာလို့ခေါ်ပါလိ။အာယုံ
Any Yodiano ye, a member by Dada Paubiamu, the Bolekana, Dakaliku, a gaga, Gini Daliga, or Massipo, Baluka Valli, Bola de Ayo, a gagani daga, Eddie Massi, Ayone, Massi, Massine, Ayo, the Dwajin, the Dwajin, the Dwajin, a gagalo, galo, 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 Ginibi, oh, a jikan, the Bogala, Jeda, and Jeda, Jida, and Yanga, making Jenny, the Bo. Ajikanga, Shabibi, Ayunga, Jila, Shabibi, Nide, or Massi Tananga, Lambido, Twitty Nide, or Kanagua, Pienda, Pibin, and Mena Pibin, Nidan, and Megan, and Pibin, Nidan, and Megan, and the Lord Pibin, and Mena Pibin, and Dwe, Pitin, and Shaja Jigo, Twitty Nide, Bogo, Danalema, Joyido, City, Lord Ninjani, and all. At the Ninjano, Ayon, Sualiga, Mimi, Bowa, Go, Mimpira. Ninjando tadi li dega ragari kunya dota di kunya moari kunya do jitu juni de. Ode no? Mimitana de ma bi aloba adota amoari kongsong di jinjong. Abe li potongse de bongo lezi de do loba tadi di jani de. Dota tadi di moa tadi mamana di eta misi agoto tadi di madai madai ma jani de. Madai madai ma agung jani de si madubu. Tukui ma bivu, chichem chelai, kanao basi po ayun ne po pshati bini ba baya. Haa pshati bini, pshati bini, pshatale di lai, pshatale di lai, pshatale di lai. Oh, miensi po miensi bhe, jati po jati bhe, nansi po nansi bhe, sati po sati bhe. Oh, yaga ni yaga, yada li po yada li jilai, tila pshatale, yaga ni ma kutau. Oh, yada yada nara jina kaita, bali po pona li ma kutau, ma lutau, ma shitau. Oh, tuha to pshati, tuha to pshati, na kuna ma saimbu li. Ogone Mosaimane, Bassin Macune, Bama, Mabate Babene, Pedale, Dua, Jimmy, Dua, Pinina, Dua, Dubon, Dua, Johnny, Aligo, Mini, Chima, Kalama, Yogi, Messia. Oh, Nisa, Lekana, Dogan, another Lekana, Daddy, Tinjani, Jinja, Lekanu Bazam, Shinida, no Bazam, Shinida, Lekanu Bazana, Lekana, Doma, Tini, Anisa, Lekananya, Tini, you know, Doga, Lekana, Gala, Timbida, another Lekana, Yangala, Timbida, Shinida, no. And Lekananya, Tini, Yogi Boguda, Boguda, and Mazan Pinny, eh? Azan Lemmy, Logo Drazan, no? Lekanubazan, Logo Drazan, ye eat, though I only make a chini, you may. Now, Mayodobu, to Mayodo, Bogo, Tarawari, I am Kadabavene, oh, to the Bodo, Tincha, to the Bodo, Pivy, to Pisina, oh, Kanda, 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 Chitale, Tugisa, Pitale, Tugisa. ဖြစ်တဲ့သဘောကိုတီအောင်အကက်ခကြည့်နေတာညာရဲ့ကိစ္စဖြစ်တဲ့သဘောကိုလမ်းပြီးကြည့်နေတာလေးကညာရဲ့ကိစ္စ။အော်ညာအလောက်ကလမ်းလို့လမ်းလို့ကြည့်နေတဲ့ကောင်းတဲ့တာအာယုံတွေမြင်ကြည့်နေအောင်ကြိုးစားနေရတဲ့အလောက်ကညာရဲ့အလောက်။အဲတပြုတ်ပြုတ်တလုံးလုံးတရောရောတမောင်မောင်လေးတွေထင်ရှားပြီးဖြစ်တဲ့ဖြစ်တဲ့သဘောလေးကခန္ဓာရဲ့အလောက်။အော်ခန္ဓာရဲ့လမ်းစဉ်ကလမ်းပြီးတော့မြင်နေရမယ်အလ
ဒုက္ခသစ္စာမနိရောဓသစ္စာတို့ပါလားဟောဘာသစ္စာမှာဘာသစ္စာတို့သစ္စာပါပါဘုရားကျေပြီးပဲရှိတဲ့ဒုက္ခသစ္စာမှာမဖြစ်မပြည့်တဲ့နိရောဓသစ္စာတို့မို့လားတကယ်လို့သမုဒိယသစ္စာထိုက်တဲ့ပုဂ္ဂိုလ်ကြီးကြပြန်တော့ဟောသမုဒိယနဲ့ဒုက္ခသမုဒိယဒုက္ခသမုဒိယပေါ့ မေဃဘာဝနာတတိထိုင်နေတဲ့ပုဂ္ဂိုလ်တဏ္ဍာန်ထဲမှာဒုက္ခသစ္စာသို့ပေါ့ဒါမေဃသစ္စာထိုင်နေတဲ့ပုဂ္ဂိုလ်တဏ္ဍာန်ထဲမှာတော့ဒုက္ခမနိရောဓသို့နော်သမုဒိယသစ္စာထိုင်နေတဲ့ပုဂ္ဂိုလ်ကြီးကြပြန်တော့ဒုက္ခမသမုဒိယတို့သမုဒိယမှာဒုက္ခသို့လဲလန်းပေါ့ဟုတ်တယ်လားဒါဆိုဒုက္ခမနိရောဓသို့ဒုက္ခသစ္စာနဲ့နိရောဓသစ္စာထဲမှာညံသွေးပြီးနေကြကမေဃသစ္စာနော် မေဃဘာဝနာတတိရဲ့စိတ်ကိုငြိမ်းချမ်းသောအာယုန်လေးနဲ့လန်လို့လန်လို့တွေးကြည့်နေတယ်အရှုခံရဲ့အရှုညာရဲ့မှတ်စရာလေးရဲ့မှတ်နေတာလေးရဲ့ခန္ဓာကမှတ်စရာညာနဲ့နှံပြီးမှတ်နေတာအဲဒါတော့မှတ်စရာနဲ့မှတ်နေတာလေးဒီမှတ်စရာနဲ့မှတ်နေတာလေးဒီအရှုခံအရှုညာလေးအော်အာယုန်နဲ့မှတ်စိတ်တတော်ချင်းတတော်ချင်းသူ့သဘောသူ့ဖြစ်သူ့သဘောပစ္စည်းညာလေးကိုတကောင်သက်တာအာယုန်လေးမြင်အကဲခတ်လို့ခတ်လို
ဒီလိုမျိုးကြည့်ရင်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 
ตบอลีเวทตบอลีปตบอลีตบอลีผิดชุบตบอลีผิดไล่ไปได้ตบอลีผิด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 ตบอ
ဒီကံနာကိုကြီးကိုချမ်းသာစွာရွတ်ဆောင်နေတယ်ချမ်းသာသွားဖြင့်ခန္ဓာကိုထမ်းဆောင်နေတယ်ဟုတ်တယ်နော်ခန္ဓာကိုထမ်းနေရပြီညာတော်လေဟောဒီခန္ဓာကိုကြီးကတကယ်တရားဓမ္မတော့ကိရိတာနဲ့ထမ်းခြင်းမဟုတ်ပါပဲကောင်းသောထမ်းခြင်းပေါ့ကောင်းသောရွတ်ဆောင်ခြင်းပေါ့အဲ့ဒီပုဂ္ဂိုလ်ကိုမြတ်စွာဘုရားကြင်ကတော့မတည်တဲ့ပုဂ္ဂိုလ်နဲ့တူနေတယ်တဲ့ဘာပုဂ္ဂိုလ်နဲ့တူနေလဲ
ဥဒိနာတိသိစီတတ်တဲ့သမှုရိယသစ္စာဓာတ်တို့ဖြင့်ကဉ္ဇီမှုမရှိတဲ့အတွက်ကြောင့်မေကဘာဝနာတတိကမောအမနာမသိတော့နိရောဓနေပယ်တဲ့ကိုပဲညွှတ်နေတယ်ခန္ဓာရဲ့ဖြစ်စဉ်ငယ်ပေါ်မှာခန္ဓာကမြန်မြန်ပေါ်တဲ့နေရာတဲ့ဘဝတတိနဲ့ထောင်းပြီးခန္ဓာ၆ချက်စိတ်ကို၆ချက်၆ချက်အေးချမ်းသောအာလိမဲ့ကဲကဲလုကဲလုကြည့်နေတဲ့အချိန်မှာအရှိကအာယုံကလည်းပြက်တာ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 ပ
อ๋อซินญาณมาจั่วเป็นละจั่วยินเนี่ยจั่วได้กาจั่วได้จั่วยินเนี่ยสิจั่วได้กามาชี้တော့จั่วยินน่ะกาตะสิจั่วได้กาตะสิอ๋อจั่วยินเนี่ยสิจั่วได้กามาชี้တော့ပါလားชี้တော့လို့အောက်ကိုချက်ရင်ねချက်ရင်လားလေးကတစိချသွားတာလေးကတစိအော်ရှီတော့ချက်ရင်စိချက်တာကမရှိတော့ပါလားချီတာလေးကတည်တာလည်းစိပါလားအော်ကြွားသေးပြလှမ်းသေးပြချသေးပြချီးသေးပြရေကနေရေကနေရေကနေရှီတော့ကြီးကိုမကြည့်ပါပဲနဲ့ရှီတော့ကိုမတွေ့တော့ပါပဲနဲ့ကြွား
ဒီကောင်းတဲ့တရားလေးတွေအဲဒါလို့ခန္ဓာရဲ့သဘောနဲ့ခန္ဓာလေးတွေပေါ်မှာညာလေးနဲ့ရှင်းကနေလင်းကနေကွင်းကနေကြွက်ကွက်ကနေတွေးချင်းနေနဲ့ပုဂ္ဂိုလ်ဒီအမတ္တဒုက္ခဖြစ်နေတာဘာဒုက္ခဖြစ်နေလဲအဲ့ဒီရှင်မှာတချင်းချင်းလေးတွေမှာလက်ဖြောက်တည်းတွေမှာပန်းနိုင်ကိုရောက်သွားလိမ့်မယ်ကိုကတရားအလုတ်ကိုရှင်းရှင်းချင်းချင်းလေးနဲ့အားထုတ်တတ်ဖို့သာလိုတယ် တဲ့ကောင်းတဲ့သားလေးနဲ့အားထုတ်တက်လာအောင်ကိုကိုလေ့ကျင့်ရမယ်အတင်းအတမကုတ်ကံပြီးကုတ်ကံပြီးမလို့ရဘူးအတင်းအတမထုတ်ကုတ်ပြီးတော့တင်းကြပ်ပြီးမထားရဘူးတောင့်တင်းပြီးမထားရဘူးခန္ဓာကိုတောင့်မထမ်းတင်းမထားရဘူးလက်ကြီးနဲ့ဒူးနှစ်ဖက်အတင်းကိုင်းဆုပ်ပြီးရင်မထားရဘူးအဲ့ဒါဆိုရင်မှတ်ပေါ်မှာမှတ်ွက်တွေလွဲသွားပြီအဲ့တော့အတင်းအလာခန္ဓာကိုဒူးနှစ်ဖက်ကုတ်ပတ်ကုတ်ကံပ
ဖြစ်မှာပေါ်ရှုကေမနာမလဲတဲ့ဘက်ကိုသူနိချွန်းအောင်လေးကိုနားမလဲတဲ့ဘက်ကိုသန္တန်တဲ့မှာအတင်းအတပံလှုပ်ရှုတဲ့ရှားကျွန်းနဲ့မညာပညာလွဲတာပေါ့နားလည်ပြီနော်အဲကြောင့်ယောဂီတို့ရဲ့ခန္ဓာရဲ့ဖြစ်စဉ်ကလေးကိုကိုဒီတကောင်းတက်တာအောင်လေးမယ်အတင်းအလုံးမချွတ်ချမတွေ့အောင်မတန်ယိုးယိုးလေးယိုးယိုးလေးမှန်မှန်လေးမှန်မှန်လေးမှန်မှန်လေးနဲ့အကဲခါပြီးသဘောလေးကိုကြည့်အောင်မယ်ပေါ
chatin mini ba mini mini me tu ni mi ne so twa da da myo mini ne chou ni ne da chou ni twa da da chou ni twa lo chin daga rama mya twe ba dukkha phet twa me da ja ma lo amata dukkha ne be ko yauk paw twe ba ri mya mya lo be ba amata dana ri mya mya lo be ba amata dana ri mya mya chi da pogo ri amata dukkha ko Jesus, you are my Jesus, my Lalime, the Coco, Yonjimu, six chats are here. They are Jesus, they are Romeo, Ida, Bonya, Bagan, Oda, Shinomia, Bayan, Hobo, Yonbia, and the Bawazena, Soma, they are Romeo, Godolin, Dona, and Nayuja, only yet. Abamadina, Mammy, Melio, Maboma, Salo, Swaz, Abamada, Cognac, the day after Lamba, the Gondwa, Madui, Jesus, on Ado, Nan, Jazzy, Gonya, the day. ကုသိုလ်တရားတွေရေဝဲပိုင်းပြီးစုတောင်းမြပြေဝေကြသောဤသို့ပြုရာမြတ်ဘုံညာကြောင့်အမတဟိမံဤနိဗ္ဗာန်ကိုဤကံထုတ်ချောက်ရောက်စေသောယနေ့ယခုအာဒုဒ္ဒမြ
Nyavagago Nivasaya Yodahane Kuma Sankhya Kozaunaka Ayinsayu Shidamya Longzong Bodongzete Shipshidamya Shishidamya Viniyaru Ajyavase Inga Vedi Idalu Kozinda Udo Mya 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 Mya Udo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  Mujya Vangula Niyya Udo Gandho Oda Ado Miedhani Nodo Ajo Yaga Udo Manda Miyadago Niyya Vanga Zwachi Adu Adu Udo Niyya Udo Mujya Vangula Niyya Udo Gandho Oda Ado Miedhani Inodo Ajo Yado Kudo Manda Miyadugo Niyya Vanda Swachi Kuchamalu Sikshantaka Atu Sepinto Vipadana Nyanthi Menyangu Chitu Piwe Ipan Shantaku Nyamabhiru Anang Javasi Kuchamalu Sikshantaka Anang Javasi